ကျွန်တော်တကယ်ဘုံပေါက်လက်ချင်တော့ကျွန်တော်ဘာမှမသိတာဘာမှမသိတော့အုံးဆိုတဲ့အတန်းမကြားလိုက်တာဘာလို့ကျွန်တော်ကနည်းနည်းနီးတယ်အဲဥပမာဆိုကျွန်တော်မြင်ရမှာဆိုကျွန်တော်ဟိုဆိုင်ငယ်နားလောက်ဆိုကျွန်တော်ဒီနားလောက်ပေါ့နော်အဲ့အချိန်မှာကျွန်တော်အေးမင်းကမလို့လုံနေကွာလုံလို့ပြီးသွားရင်ငါ့ကိုခေါ်ငါလည်းလိုက်မယ်ဆိုပြီးပြောပြီးကျွန်တော်ပတ်ခတ်တဲ့မှာလှဲလိုက်တဲ့အချိန်လှဲလိုက်တဲ့အချိန်မှာအဲ့မှာစပြီးတော့အုံးဆိုတဲ့အတန်းကျွန်တော်ရေဘောအကုန်လုံးသိရနေမယ်ကတော့တော်ဝက်ပေါ့နော်အခုကတော့စားပေးဆိုတဲ့နာမည်နဲ့ပါစားပေးဆိုတဲ့အစီအစဉ်ကတော့အဓိကကိုကိုကြည့်ပြီးမိုဒီယူကိုရဖို့ရပြီးသွားရင်အလူခံမဲ့တူတူဗျာကျွန်တော်ကိုကြည့်ပြီးတော့အသေးစားနေတဲ့သူတို့ဖြစ်တယ်ကလိရင်လည်းကျွန်တော်တို့ပတ်ဆံရမယ်အဲ့အချက်လေးပေါ့ပြီးသွားရင်ဒီလိုမျိုးဘေးကထောက်ဖို့ရတဲ့ကုညီနိုင်မယ်ဆိုတဲ့အတွေးလေးပေါ့အဲ့လိုအတွေးလေးကြောင့်ကျွန်တော်ဒီစားပေးကိုလုပ်ဖြစ်တာပါဒီလိုမျိုးဒဏ်ရာရနေတဲ့ပုံစံလေးနဲ့ငါဟင်းချက်ပြမယ်ဆိုရင်ခွန်းတဲ့တစ်ခုလေးနဲ့ထွက်လာနိုင်တယ်ပေါ့နော်ကြည့်ရလူတွေနဲ့ခွန်အားရမယ်ခွန်းတဲ့တစ်ခုလေးနဲ့တခုထက်ရမယ်ပေါ့နော်ကြည့်ရလူရတဲ့နောက်တစ်မျိုးထက်ပြီးကြည့်လို့ရမယ်ပေါ့အဲ့လိုအတွင်းနဲ့ကျွန်တော်ဒီအစီအစဉ်ရိုက်ဖြစ်တာအဲကြောင့်ကုမကိုရှိရလေးနဲ့ကိုယ့်ကိုချွေးချံချွေးတာတယ်ချွေးချံချွေးတာပြီးစားတယ်ရိုက်တဲ့အချိန်လေးပဲကျွန်တော်တို့ကကောင်းကောင်းမွန်စားတယ်ချားချင်ရကျွန်တော်ချွေးချံလေးနဲ့ကိုယ့်ကိုနေတယ်ပေါ့နော်အာလူကစားပါတယ်ညာမိုးချုပ်ကြီးကိုตัวเนี่ยสิจ้องโทรเราก็ยัดตั๋วเปลี่ยนฉะมาสู้ยัดเอาได้เฉยๆเราเอออร์อีเนี่ยฉะมาบ่เนาะอ๋อเนี่ยอย่างน้อยเออร์อีเนี่ยอย่างน้อยอมงจ้วยมาสู้ยัดตะบอเนี่ยเราเอาเออร์อีสินน่ะบ่บงดีสินน่ะบงดีสินเนาะเรามีโหล่ะบ่แห่สิมีทุ่งลงไม่เอาเออว่าเรามีษาม้าว่ะเรามีษาม้าลงเนี่ยอตันถั่วมาสู้ได้เยพี่มียันลินออกมาสู้ได้เอ้าล่ะเราพยองไหลทุ่งมีลุลุละเอ้าจ้องผิดตัวแล้วบ่เนาะพยองไหลช่อแล้วป่าได้ไอ้มาบริช่อเล็กๆเนเน่ป่าไอ้ช่อนอกคู่จ้องเราดูผิดตัวแล้วบ่เนาะบงว่าเรา20เนี่ย2ลงละป่นน่ะအောင်မြင်ပါပြီကျွန်တော်သွားချတော့မှာနောက်ဆုံးတစ်လုံးဆင်တာအဲ့နောက်ဆုံးတစ်လုံးဆင်တာမှာပဲနောက်ဆုံးဆိုတော့အတိုင်းပဲဖြစ်သွားတာပေါ့နော်ပြီးတော့ကျွန်တော်ဆေးရုံပုံရောက်သွားတယ်ပေါ့ဆေးရုံပုံမြင်ရတော့ကျွန်တော်ဆေးရုံပုံကဘာမှမစင်စားနိုင်တည်းကဘာလို့လဲဆိုကျွန်တော်နားထဲမှာအဲ့အလေလိုမျိုးနော်စီဆိုတဲ့အတိုင်းပေါ့နော်အဲ့လိုမျိုးကြီးထွက်နေတာကျွန်တော်မျက်လုံးကဘာမှမမြင်ရဘူးဟာငါတော့သွားပြီပေါ့နော်ငါမျက်နှာကြီးဆောင်ရဲဆိုးသွားပြီငါခဏကူမှဒဏ်ရာတွေအများကြီးအဲ6လောက်ကတော့မပြတ်သေးဘူးပေါ့နော်။ငါဒီလိုမျိုးရှိရဲဆိုရအတွေးနဲ့ပဲရှိရဖြစ်တဲ့အတွက်ကျွန်တော်ဒီလိုမျိုးဒုက္ခိတလိုမျိုးဖြစ်သွားမယ်လို့ကျွန်တော်ကိုကျွန်တော်အဲဒီတော့ကစစချင်းတော့ကျွန်တော်မတွေးမိဘူး။တပတ်လောက်ကြာတော့မှသာကျွန်တော်6လောက်မရှိတော့ဆိုတော့ကျွန်တော်သိရတာပေါ့နော်။ကိုကဒွေရတွေရောဖြစ်နေရဲ့ညီုံမေးတော့လေညီရဆိတ်မကောင်းတော့မပြောပြဘူးအကူကြီးရှိသေးတယ်ပဲပြောကြတယ်ဘာလို့လဲဆိုတော့အဲတော့အခုချိန်ကြီးကခံစားနေရ6လောက်တောင်ရှိရဆိုတော့အဲတော့အဲ့လိုမျိုးခံစားနေရတော့ဟောအဆင်ပြေရပေါ့နော်နောက်တပတ်လောက်ကြာတော့မှအဲ6လောက်ကြီးကမရှိတကယ်ကိုမရှိတော့ဆိုတာသိတတ်ရဒါပေမဲ့အဲတော့သိတတ်ရတဲ့အချိန်ကကျွန်တော်6လောက်အတွက်ကဒီလောက်ရှိသေးတယ်ဒီဒူးကောင်းအထက်လောက်ရှိသေးတယ်ဒီလိုမျိုးမတူဘူးအဲတော့ okay ဒီလောက်ဆိုရင်ငါ့ကိုခြေတူးပြန်တက်လို့ရတယ်ငါတို့တော့အဆင်ပြေသေးတယ်ဆိုကိုယ့်ကိုစိတ်တင်းထားသေးရပေါ့နော်အဲစိတ်တင်းရောစိတ်ပြက်ပြီးရော့သွားတာတည်ကျင်းတော့ဖြစ်လာတယ်ဆိုတာကအဲ့မှာကျွန်တော်တည်ကျင်းတော့ဖြစ်တာပေါ့နော်ဒါပို့ပြီးတည်ကျင်းတာကကျွန်တော်ဒီဆေးရုံရောက်တဲ့ချင်းဒီဆေးရုံရောက်တဲ့ချင်းမှာကျွန်တော်ကကိုဘေးဖြစ်လို့ဆိုရကျွန်တော်ဒီရဲဘော်မှာကျွန်တော်ဘေးမှာဘလူးမမရှိဘူးကျွန်တော်ဒီတိုင်း plane ခေါ်သွားတာပြီး plane အခန်းအလုံးပိတ်ခန်းထဲမှာထည့်ထားတာအဲ့တော့ဆိုကျွန်တော်ကိုကိုတက်တည်ဖို့အထိပါကျွန်တော်ကြိုးစားတယ်အဲ့လိုဘာလို့လဲဆိုတော့ကိုအရန်အနာကျင်ကြိုက်ခဲနေရအောင်ဘေးကလူတွေကိုပြောတော့ဘေးကလူကမသိဘူးနားတယ်ပဲသိတာနားတယ်ဆိုတဲ့တကားအော်နားတာနားတယ်လို့ပဲသိတာအဲ့ဒါလည်းဆေးကဟုတ်အချိန်ပြည့်ထိုးပေးနေရမဟုတ်ဘူးပြီးတော့လေဘေးနားမှာကအလုံးမှန်အလုံးပိတ်ကြီးနဲ့နေရဆိုတော့အရန်ကြီးကိုတက်မလား6ချားရတယ်ပေါ့နော်ပြီးငါးဘွားကြီးသွားပြီပေါ့ငါဘလို့မှရှင်းဆက်လို့မရတော့ဘူးအဲ့လိုကမှတဆင့်ကျွန်တော်တဖြည်းဖြည်းနဲ့နည်းနည်းတက်တာလာရင်လည်းကျွန်တော်ကိုပိတ်လည်းပျောက်လည်းပျောက်သွားတော့ကျွန်တော်ကိုအဲ့ချားလူနာဆောင်လည်းမှထားပါအဲ့ဟိုကလည်းကျွန်တော်နေ့တိုင်း operation ကလည်းဝင်ရတယ်နေ့တိုင်းဝင်ရတာနေ့တိုင်းဝင်လိုက်တိုင်းလည်းခံစားရတယ်ပေါ့နော်အဲ့လိုကကျွန်တော်ဘာမှမစဉ်းစားမိဘူးငါတော့သွားပြီငါတော့ဘာမှမလုပ်နိုင်တော့ဘူးဟာငါတော့ဒါကြီးခံတန်းအိတ်ကောင်းရရောငါချက်တော့ကြီးပြက်သွားတာငါဘလို့များနေပါမလဲပေါ့နော်အဲ့ချိန်မှာကျွန်တော်တက်အချိန်နေဆိုတဲ့အခုတရားတွေ့ရခုနကကိုလို့ပြောရဲဆိုသူ့မျက်နှာမှာပြုံးနေဒါပေမဲ့သူ့ရှင်ထဲမှာသူလည်းတေးတောင်းတန်းရရပဲသူ့မျက်နှာလည်းပြုံးနေဟာပြုံးတာအေးချလိုက်တာပေါ့နော်သူဒီတော့ဖြစ်နေအောင်သူကပြုံးပြုံးပဲပေါ့အေးစေးနေတိုင်းပေါ့ဝီးချဲပေါ့မှာအချောက်တစ်ဖက်ပြက်တာဟိုမှာဟာခံနိုင်ရမယ်ပေါ့နော်အဲ့လိုတွေးတွင်းတွင်းနဲ့ကျွန်တော်မူတီလေးရလာတယ်အဲ့ချိန်မှာဒီအကူအပွားအကူတယောက်က
ကျွန်တော်တို့အခုတော့အကြီးဆုံးပဲပေါ့နော်သူအကူကဗာမေးရဲ့သူမင်းပြီးတော့ဘာလုပ်မလဲပေါ့နော်အာပြီးတော့ကျွန်တော်ဖုတ်ဘောကလုံးပါလို့ကျွန်တော်အစားစားလာကြိုက်တယ်ကျွန်တော်ဘောကမှကျွန်တော်စားစားလာကြိုက်တယ်ဟုတ်လားအေးတဲ့မင်းလုတ်ဘောပါဟောအဲ့တော့ကကိုကဒိုင်ပဲကိုစိတ်ချမ်းသာအောင်ပြောခဲ့ရပဲထင်ခဲ့တာပေါ့နော်ပြီးတော့ကျွန်တော်ကကိုကကိုချမ်းမအောင်လုတ်ဖြည်းဖြည်းချမ်းမအောင်လုတ်ပြီးအိမ်ုံပြန်ရောက်လာအိမ်ုံပြန်ရောက်လာပြီးကျွန်တော်စိတ်တက်တရားလည်းကြာနေတယ်အဲ့ချိန်မှာအဲ့ကိုကဒီစားပေးဆိုတဲ့ဒီအစီအစဉ်မစလုတ်တော့ပေါ့နော်ငါဘလို့ထောက်ပံ့ပေးမှာပါညာသူကိုယ်တိုင်နဲ့ခြိုက်ပေးမယ်ပေါ့နော်ကင်မရာပိုင်းနဲ့ဟိုကင်မရာပဲသူကိုယ်တိုင်လူများစီကငားပြီးတော့သူကိုယ်တိုင်ခြိုက်ပေးရအောင်နော်အချိန်ကြာတော့ကျွန်တော်ဟာငါတကယ်လုံးရမယ်ပေါ့နော်ပြီးငါတွေးထားသလိုမျိုးငါလူမျိုးဟိုတပါငါလားထူးထူးထောင်ထောင်နဲ့တန်တန်မာမာနဲ့အဲ့ဒါဖြစ်လာတာလူတိုင်းမြင်လူရဲငါ့ကိုကြည့်ပြောငါမူတည်ကြီးသူလိုမျိုးသူတို့လည်းယူလို့ရလောက်မှာပဲဆိုတဲ့အတွေးလေးကိုကျွန်တော်ခေါင်းထဲဝင်လာတယ်ကျွန်တော်ဒီຢာကြီးစပြီးတော့လုပ်ဖြစ်သွားတာပေါ့နော်ညီလေးဝါသနာပါဆိုညီလေးဖြစ်ချင်းခဲ့ရအဲ့ဒါပဲဟုတ်လားအဲ့ဒါပဲမလို့ကျွန်တော်ဖူးလက်ကနေတော့ကျွန်တော်ဆက်သွားမယ်အဲကျွန်တော်လူမျိုးလည်းကြည်ပြီးတော့တခြားလူတွေလည်းသူ့မှာသူအလုပ်လေးရှိရပါတော့နော်သူတို့တက်ကြွတဲ့ပညာလေးနဲ့သူတို့လည်းလုံနိုင်လုံလို့ရပါတယ်ဆိုတာလေးပဲကျွန်တော်ပြောပြချင်တာပါအနေမှာကျွန်တော်မလေးပေါင်ညက်တို့ဖြစ်သွားဘုံတို့ကျွန်တော်ပစ်လေးွားအိမ်နာပါကျွန်တော်ဆက်မရိုက်နိုင်ဘူးကျွန်တော်အဲ့ဗီဒီယိုလေးတစ်ခုကျွန်တော်တင်လိုက်တယ်ပေါ့ကျွန်တော်ဆက်ပြီးတော့မစားနိုင်တဲ့အဲ့အားကြောင့်ပါဆိုတော့ကျွန်တော်ဝါးရေးအားပေးကြတယ်ပေါ့နော်တော့အရင်ပြီးတော့ခနာကိုဒုက္ခမပေးပါနဲ့ပေါ့နော်ကိုယ့်ကိုယ်ကိုလည်းဟိုနေတောင်နေပါအောင်ပေါ့မြေတားရရလို့ခံလာတကယ်တကယ်ကိုရတယ်အမြဲတမ်းသူတို့ဆိုဟိုကိုယ့်ရဲ့သားသမီးတယောက်လိုပဲကျွန်တော်အမြဲတမ်းပြောနေကြတော့ကျွန်တော်သူတို့အဲ့ကုန်းမလေးဖတ်ပြီးကျွန်တော်အရင်ပြောရတယ်ပေါ့နော်တကယ်တကယ်တည်းအားတကယ်ကိုရှိပါတယ်သူတို့ဒီအလိုမြေတားရရခဲ့ရလဲကျွန်တော်ဝမ်းသာပါတယ်ရှာစားပြီးတော့ဟိုကုံစားကြည့်တာပေါ့နော်ဘုသူနှကောင်လုံးပဲဒါပေမဲ့ရေဘော်တွေအားတည့်ရတဲ့အတိုင်းပဲဒုတ်ကင်နဲ့ကောင်နဲ့ဟိုမျက်စောင်းတို့နဲ့ကောင်နဲ့ဆိုကျွန်တော်အကုန်မစားပြတော့ပါဘူးเนาะကျေးဇူးအများကြီးတင်ပါတယ်